好了，我接触过来了。我该我把这关会稍微阿边边关吧，各位。好久啊，哪有啊？哎，好了没？七八米吧。我啥话语啊？喏，我那里嘞。OK吧。OK吧，咱啥不来了？不用嘛，这里。六八了，一万一啊，二一万一了。那我们。那我们。给他们啥话语啊？都到了咯。我来吧。我来吧，表。我来吧，哥们。 不叫古拉里，这个不老去，零三年零八年，喏，不低保吧？啊不不吧，哪里呀？就那零零年吧嘞，喏，48了。昨天啥呗？老师教我嘞，不要喏，他妈读我们嘛，我上管嘛嘛。那玩嘛呀？不要，要得我，你这个没有？好，好听，好听。我这也没了啊。三百七十多了呀？玩了不？ 西都说，弄个狗，弄个狗嘛吧。我来吧，今晚明天来吧，今晚明天。哈喽。哎，哥。哪位都有，哪位都有老的。哎呀，俺是俺的。哎呀，俺是俺的。哎呀，我这三百块钱快多少钱了？这才超的，这才五十块。俺那不是好，俺们几多？ 哎妈，明天买这多少钱？18了嘛。哦，好，五毛了。完了宝贝呀！完了宝贝们喽。对对对，明天回来你中中结束进来没？结束没？中中。哎，我继续安排完了，现在今天结束办完了。啊，你来交药，明天来吧。你谁？知道我今天没来，你来交税啊？对了。明天。 我这三百多的，我这三百多的，我这没拿一个包住啊，怎么样？不要的，真的，宝贝。那不拿包的，我接了，知道吗？搞嘛不？我把五百五打都要，你别个五百五打你要。哈哈哈哈哈！再没救了你。完了吧？别个五打你要。你别个五百五打都要。哎呀，我要。完了吧？那那都要你都包完，都要你都包完。 好嘞，来来来，谁在嘞？要得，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 要
ย้ายทาบาระครับตอไอ้งานนี่อาเป็นยกได้บาดิบะก็กุมินาอยู่ว่าเลยครัวတော့ชะครับโอ้ใช่บาระครับตู้แท้เลยมาตู้แท้เลยเนี่ยตู้ปုံแท้เนี่ยตู้ไอ้กะซ้าอ้าတော့อินเตอร์ชิคุได้บาครับဟုတ်ပါတယ်มินาอยู่ด้วยนามตะโลกกุเตียวอยู่46เนี่ยบาเนาะตู้แท้เลยเนี่ยตู้กะซ้าไหนเนี่ยဆိုတာအင်မတန်မှချီးကျူးဖို့ကောင်းလေဗျာမင်းသားကြီးကနော်သူရဲ့ခန္ဓာကိုယ်လေးလုံးဝမကြောက်ခင်ဗျာဟိုဒီတို့ကိုသူကဲဟိုဆိုတော့တော်တဲ့ဟာပဲတလို့ပေါက်သွားပြီဗျာတူးလက်ပြသွားပြီဗျာနော်ကိုကိုလေးဟုတ်ပြီတတိယရယ်ဟုတ်ပြီပါဗျာဘယ်နေလေးယူမလဲဟုတ်တယ်စပူလာလူမျိုးကြီးတဲလို့မရတော့ဘူးကိုတော်မရဘူးတော့တော့တယ်ဘုရားသားကြီးဟုတ်ပါဘူးဆက်ချင်းတော့လက်ကျူပါလက်ကျူပါလက်ကျူပါရောက်တယ်ပြန်ပြေပြောတော့ဘောင်းစီကလိုက်လို့တောင်းလေးရှောင်ပေးလိုက်တာပါနော်ပြေပြောပြောနဲ့လေးနဲ့ရောက်တယ်ရောက်တယ်အားတော့အဲ့တပူးတပောင်းပြေလက်ကျူပါလက်ကျူပါဗျာဒီတော့မင်းသားကြီးစားပဲဘေးထွက်သွားပါလေဗျာဒူးလက်ပါလက်ပါဘေးကြီးကိုပွာပဲပြောတာဟေးဒူးလက်โรซาบีมาพาไปไอ้ตัวนั้นโอเคยาลิบีบาบียาลิชิโกะนะมาไอ้เสร็จเฮ้ยโหก็มาเลยนะเนาะดัดดูอ่ะดัดดูอ่ะ16เบยမင်းအိစာပေးပါလေ။ဒါအိစာပေးကတဲ့40ဝါနဲ့ဇိုင်အားနဲ့ရတော့အင်မတန်ကြောက်ရကောင်းတယ်ခင်ဗျာ။မှန်ပါတယ်။ရှက်တယ်။တူတာထိန်းတယ်။ဟုတ်ပါရင်းပါပဲနော်။ဒါလေးခွေးတော့ဖားတယ်ခင်ဗျာ။ဘောလုံးဘောကြီးခုတာလေ။တူတာခြေတော့ကျလိုက်တာဆရာလေးကိုထိသွားတယ်ခါရိုးရတောင်းမယ်လေ။ဟုတ်လားတိတယ်။ဘာလို့မှလည်းဒါပေမဲ့အဲ့ချင်းကသူလုံးဝလိုက်မထိပဲနဲ့အောက်ကနေကြီးတဲ့ချင်မှမဟုတ်ဘူး။သူကပါရင်းလိုက်တဲ့ရတယ်နော်။
มาดูละบ่าสิงห์สิงห์เนี่ยเอาชื่อจำนะเนี่ยยายอยู่มั้ยไม่ได้ครับจูละบ่าโอ้ยมาเนี่ยไม่รู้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 ไม
မြင်တွေ့နေရဖြစ်ပါတယ်ခေါ်ဘက်တော်စဲတပေါင်းချိုးဒီဘက်ကွန်မင်းအားဒီဘက်တို့ခင်ဗျာတော်စဲစားပဲရောပေါလာရတော့ပြည့်တယ်နော်လက်ဝဲထိုးလို့ကက်ကတင်းတော်ပဲတော်စဲစားပဲဒါပြာတစ်လုံးပေါက်သွားပြန်ပြီဗျ3လက်ဝဲရလက်ဝဲထိုးတာစားရရတော့တော်ရင်တယောက်ဆုံးနော်မင်းသားတယောက်ဆုံးပါလေနော်မင်းတို့ကလက်ဝဲတော်ပါလေမင်းတို့က3လက်ဖြစ်သွားပြီနော်ကျောက်တက်တယ်ဟေးရောဘင်တော်တဲ့စားရင်တော့တစ်လုံးထက်ပေါက်တယ်ဗျာနော်ပိုက်ထုတ်ပြီးတော့ခေါင်းကိုရှန်ထွက်သွားပါလေဗျာကိုမသားကြီးထိန်းလာခေါင်းလေးနည်းနည်းရှန်ထွက်သွားပါလေဗျာဟုတ်ပါရဲ့အားလုံးပါ။ဟုတ်ပါ။ဟုတ်ပါ။ခုတော့ကိုရရောကြည့်တာချေသူတင်ပါတယ်ဗျာ။တဲလေးတွေပေးပါတဲလေးတွေကိုရရောတဲလေးတွေ။မော်တီဗေးရှင်းလို့ရင်နောက်ကစပေါ်တာပြလာကြည့်။ဟာ။ကျလာပြုံးပြုံးရှင်နဲ့ထားနေတယ်။ဟုတ်။ဒီဘက်တော့ကျွန်တော်တို့စာပေတိုက်အားရတော့ဒေးသားပါတယ်တဲ့ကိုမင်းသားကြီးဒီတဲ့ရယ်နေတဲ့ရှိတယ်။ကျွန်တော်ဆက်ထားလို့ပဲကြည့်ရမှာနော်။ရှိပါရဲ့။ဘူးဝဲရေဦးလေးပဲ။ဟုတ်။တိုင်းရင်းတော့ပေါ့တိုင်းရင်းတော့ပေါ့အိမဖိုးလက်ပါခင်ဗျတော်စင်တို့ကဖိုးကိုမင်းသားကြီးတို့ကလက်ရှိတော့အမတ်များတွေခင်ဗျဖိုးလက်ပါခင်ဗျစားပစ္စည်းမကွာဘူးကိုမင်းသားကြီးစားပစ္စည်းတော်တော်လေးကောင်းတယ်ခင်ဗျအခုတော်တော်လေးရိုက်ရလေးကောင်းတယ်ဟိုဘက်တော်စင်စားပစ္စည်းဘာပဲနေမှာနေရောက်သေးတယ်တော့နေတော့လုံးလုံးပါမဟုတ်ဘူးဒီပေါ်ဒီပေါ်ဒီဘူးပဲဖိုးလက်ပါခင်ဗျဖိုးလက်ဒီဘူးပဲဒီလောက်ရတဲ့ရတဲ့လောက်ရတဲ့ကြီးကမတီးဘူးကိုကြီးဝတ်ဆက်တဲ့သူတော်တယ်တဲ့ဥပြောင်းဆက်တာပါထိုင်ရနေအားပေးတယ်နှစ်ဖက်လုံးတိကျပါနိုင်ပါပါဥပြောင်းဟုတ်ကဲ့နိုင်ပါပါဟုတ်ကဲ့ပါဥပြောင်းဟုတ်ကဲ့ပါခင်ဗျာတို့ကျွန်တော်ကဝဲတည်ပြီးဆော့ကြတာဒီပုံဒီဒီပွဲလေးတို့ကဗေးတိတ်လောက်မှမဖြစ်ဘူးဒီကိုတရားထုံးတော့ခေါချောင်း50 50ငါလုံးလုံးမှာဗေးဆက်ပေးရင်ကျောင်းကနေတော့ညာဝဲရတဲ့အကြီးဘာပဲနေရစတော့ကစားပစ်ထိန်းလို့မရဘူးပတန်တို့၃ဘွဲခါတာပတန်2ဘွဲနိုင်ကိုကလာလေးတို့2ဘွဲနိုင်ပါတယ်ခင်ဗျာရှိပါတယ်ကိုကြီးနော်ပတန်ကိုလက်ပါဗျာတူတက်ဘွားမြမကူလာရှားတယ်အဲဘာကြီးတဲ့တော့လည်းကောင်းတယ်ကိုကငယ်ရငယ်တော်စားပြီပါကိုဝေးရများတယ်သူထိန်းနေလို့ပါလက်ဖိုးပါကျောင်းကျက်ဘက်ကရတဲ့ကိုဖုံးဆက်လိုက်ပါဥပြမုံနဲ့ဖိုင်းစီတို့မရတော့ပါဘူးလားအလကားတော့တာပါမရတော့ပါဘူးနော်ဖိုင်းစီတို့အိပ်ဖို့စီစီမုံဟုတ်တယ်ဒီအမှန်နဲ့ကြာဘယ်လိုလုပ်ရလဲဥပြမုံနဲ့မဟုတ်တယ်မလားဟုတ်တယ်လို့လို့ရအောင်ဆော်ဖုံးနဲ့မှတော့လို့မရဟုတ်တယ်ဖိုင်းစီအိပ်ဖို့စီစီဟာကြာယူဟာလိုက်ချက်လာအဲတော်တော်လေးတော့ကောင်းပါလားကွန်ပျူတာကြီးတက်တဲ့သူတွေကိုလို့လို့ရတယ်ရတယ်ကောင်းတယ်ရတယ်ဆော်နဲ့အားပေးနေတယ်ကိုကလမဟာဒါဒုစလီလာဒုစလီဆယ်လီရေဆောင်းတဲ့တရားတော်မြောင်ဆယ်လီရေရနော်ကွန်မန်ဒါရေကိုတင်ကိုဟေးကိုကလမဆယ်လီလာဟိုပြနေတဲ့ရေရေကိုကလမရောမင်းဆောင်းတဲ့အပင်းနေတဲ့ရေဒီမှာအဲရေကိုကလမဟိုမှာကိုကလမကိုကလမဆယ်လီဆယ်လီဟုတ်လားဘောလက်ပါခင်ဗျခေါချိုးပေးလိုက်မင်းသားကြီးစားပေးမပေါ့ဘူးမေကိုယူမဲ့လူမရှိဘူးဟိုဘက်ကတော့ခေါချိုးပေးထားတာကိုပွဲမစားခင်လေဟုတ်တယ်နော်ဆယ်လီတော့ဒီဘွဲတော့အပေးလုံကကျန်းထားတဲ့ဘွဲပြဆယ်လီဆယ်ပေးပါဆယ်လီဟုတ်ပေါ့ဗျာဟုတ်တော်တယ်ဟိုက်တော့ပြတော့ပါခင်ဗျအိုကေတော်တယ်ရဲ့ဂျာချင်းကလုံးရှုပ်ဖြစ်တော့ပါလိမ့်ကဘယ်လိုပေါ့ပါလိုက်ဖိုက်လက်ဖြစ်သွားပြီဗျာဟေးဝင်းတယ်ဗျာ။ဟိုကဲစာပေကိုတော့ရတဲ့လက်ဖိုက်ပါဗျာ။ဝမ်းကြီးကျော်ကဝမ်းကြီးကျေးဇူးပါဗျာ။ဝမ်းကြီးချစ်တယ်နော်ဝမ်းကြီး။ဟေး။နားရစာပေဝေးနေတယ်ဗျာနော်။လူမေဝမ်းကြီးဟုတ်ကဲ့ဝမ်းကြီးအားလုံးမင်္ဂလာပါဗျာ။တော်ကတော်လေးကြီးနဲ့ရှင်းလွဲကွာ။ဦးကြီးကြီးတိုင်းကြောက်ချင်းရလဲကျေးဇူးတင်တယ်ဗျာ။ဟုတ်ပါတယ်။ကျောင်းသားရဲ့စာလက်ဖားရည်နော်။ဟုတ်ပါတယ်။ကျောင်းသားစာပေကိုဘုရားပြေဝီလာနေခွင်းနေနဲ့စိတ်လို့ညာနဲ့ဆူလိုက်ရကဲကောင်းတယ်ဗျာဒါပြေကြားတယ်ခုလိုဝမ်းကြီးကြောင့်ကျွန်တော်နဲ့ဥပြောင်းနဲ့တင်ဆက်ပေးနေတာနော်အရန်ချွတ်လို့တင်ဆက်ပေးနေတာဝမ်းကြီးကြောင့်နော်
ကျွန်တော်ကချင်းပွဲရတာအောင်မကြည့်ရဘဲနဲ့ဒီပေးတဲ့ဒီတော့ပြောပြီးပေးနေရပါခင်ဗျာ။ဒါနဲ့နိုင်ကြီးပါလေ။ညာကိုကျွန်တော်မဲပေါပေးကိုရှိရဦးပြောလက်ကနေမဲပေါပေးကိုရှိရ။တိုက်တဲ့ကစားသမားအေကော်ပြီးပကန်းစင်းခိုင်းလို့ရမယ်ဦးပြောကလကဦးပြောပလား။ခဲ့တဲ့ကစားသမားအေကော်ပြီးပကန်းစင်းခိုင်းလို့ရမယ်။ဟုတ်ပါဘူး။ဟုတ်။တော်တယ်ကိုကိုမဆိုင်ဘူးကိုတော်တယ်ကဒီဝင်းမှာတို့အများကြီး
王八比王八，王八比王八，你们别管了，咱们老放高远，王八比王八。好了，你问那高问题，你问那高问题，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 高问
ไปได้ดูมาแม่ยามมาเลยโทรนี่ครับของอะไรมาเนาะจ่อซาเปียงอาบีนี่เลยเจสุอ่ะจ่อเอ๋อเดี๋ยวไปจองเสียดีกว่าไปลงอ่ะเชียร์หน่อยเนาะโอเคครับครับเนี่ยแม่ไอ้เจ้าผมไม่แม่ก็บอกจะพี่แล้วก็ไม่ใจไม่ต้องพี่แล้วเอ้ยต่ออีกยงดาเลยฮะไม่ยอมเลยเอาไงก่อนล่ะ ฟังว่ามาโอ้ตอนนี้ชาวเวนเราจะรู้ว่าอะไรอยู่ใช่ไหมครับได้เอาได้เอาได้เอาเสียว่ามาชาวเรือได้เอายี่ต่อหน้าต่อหน้าอะไรอย่างเนาะว่าพี่มาโอ้จะเสียไปบ้างต้องมาด้วยเราอย่างว่าพี่มาจะเสียไปเพื่อที่จะต้องสังเวยชีวิตต้องได้กูแหละทำไมจึงมาวันนั้นเนี่ย สรุปอะไรลูกเชี่ยเลยเชี่ยพอดีไปไหมเลยใจจะได้หนีจริงเส้นเลยน้อยใจเลยอะไรหนัวกูไม่รู้แบงค์ว่าไอ้ของอะไรรู้มาแล้วแบงค์ยืนเลยเส้นอะไรเก็บไปเลยเลยบีบยาบุเชี่ยมาเนี่ยบีบยาวเนี่ยกูไม่เอาเรื่องนี้เส้นเลยน้องมาแล้วน้องมาแล้วป้าก็เลยไปไหว้พี่เส้นไหว้พี่ไหว้ตอนนี้สามีนั่งรถจะได้เป่าเด็กกูไม่เอาไม่เป็นไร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 ไม่เ
下面我就不玩了，对那个。哦，到底。到底摆地了，怎么样？那不人不玩，你慢点走。你来，那不那么多的，慢点走。王师傅，王师傅。 来嘛，太爱你了。下边，宝马，别跑一辆，我拿去。下边，宝马，别跑一辆，我拿去。哦，拜了。啊，下边嘛。下来一点，有眼没别不拿的，把住。 这边我妈呗，这边我妈，哪里？这边我妈，哪里？这边我妈，不要了。龙王，你这里，你们那也可以，你这里龙王，你这样龙的了。龙王，你那也摘过苦了，龙王。下来啊，别进来了，下来，下来，别进来了，这边我龙王没有了，下来。 下来，北京人，下来，下来，北京人搞了，这边搞了，我们没有了。下来。哦，下来，北京人搞，这边搞了，我们没有了。有来一个，我们没有了。啊，不是，你那个，我那个，那个，这个咱们不要了。哦，我知道，蘑菇哥，对，我知道。我知道。OK，完了。我知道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 。
เสียไม่หัวกระนั้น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 กระนั
哎，郭德满，郭德满，哎，郭德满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 ，郭
你十里铺，我看看那啥锅架。那我们那一个后边叫什么？就那跑的九三没得，那我们那一个干这里。到底干啥？到底干没得？那跑的九三没？对的，我都听不到。Five, seven, three, four, Seven, three, four. Three, eight, four. Nine,
Let's see if you are. ကျွန်တော်ကိုယ်နဲ့ကိုယ်ကမကောင်းဘူးခတ်တာ။ညာတတ်တယ်ပဲခေါ်တာ။ပညာတတ်တယ်ပဲခေါ်တာအကိုလက်ထဲမှာအဲဒါလေးတော့လေးတဲ့နဲ့ချက်တော့ကန်တယ်။ဒါဝင်လက်ပြ။ဟေး။အဲ့ဒါမရဘူး။ဘယ်လဲရပါရှင်းမချောက်။ရှင်းမချောက်ဟိုကိုယ်ကတော့ကြားတယ်။ဒါနဲ့မင်းတို့ကမင်းတို့ကလည်းခေါ်လို့လား။ရှင်းမချောက်ပြောကြည့်။မင်းတို့ကမင်းတို့ကလည်းတော့အောက်တုံးလုံးရမယ်။ဘယ်လိုလဲပြ။ဟေး။ဟ
ားချီလာလာလေး surprise ဘယ်မော်ရဲ့တဲ့ဒီရောက်လာလေတော့နံဒီရောက်ခါလိုက်ဒီနဲ့မတော်ဘူးခါလိုက်ဒုံးနဲ့ရိုက်ကြရတယ်မတော်တော့စိတ်ပူအောင်ဥပြတော့စိတ်ပူအောင်ကျန်သေးတာအဲ့ဒီကအခုလာတိုင်းတယ်ဒါစားပဲဟုတ်ကဲ့လေအိပ်ပါနော်။အော်ဆိုလေ။တောက်တားလေအာမတော့လို့တော့မတည့်မတည့်။ကျတော့ဆိုင်မှာဥပြောင်းလိုက်လို့ခြေနဲ့ဆက်မောက်ပဲ။ဥဆက်လာပြီ။ဥပြောင်းလာပြီ။ဟုတ်ရ။ဟောလေဒီ။အဲ့နောက်မရ။မတည့်တာ။ဘယ်ဘောကြီးဆိုလေ။ဟောလေ။ဒီလိုလေးလေ။ဒီလေး။ဟောလေဒီလိုနဲ့မတွေ့နဲ့ရောဝေးဆက်ပြလိုက်။တော့ဝေးပါ။မကြည့်တော့ဘူး။အိတ်ဝမ်းမှာ။အိတ်လည်းပဲမှာ။哦呀你論多嘛我沒有弄嘛都弄多了哎邊到都多了哎龍然後邊到沒有弄嘛說台灣這邊呀然後明台稍微快好都弄爆到呀我錄給你錄給嘛你我高莫拉巴的爆完你吧的這個老師你都沒有他媽沒有熬你錄給我你也錄給我了然後錄給我了我現在都錄給你別當瘋了我阿媽可以了哦呀不要哎你把它拔了吧哦到一搞嘛咧你老爺我搞嘛咧到底要投錢咯我來買嘛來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 嘛高了吧？哎，七柱兰家对吧？家里啊，昨天七柱兰家的，好吧？那就那别个姑爹说呢，不表扬了，就那我们表扬呢，就说就那啥，电视台跟他不一样，反正都表扬你们。那我哪里了啊？我家里这个，不是看的，到这个那帮人家侮辱人家。这么拽吧？不弄呢？不弄，到这路就进来了哇！那边我们那边嘛是玻璃西边了，张三要碰我，这不就都打败那边的？我把那玻璃都打光了嘛，啊！那边兵要说，这不就以为呢都来不了？张三，对吗？我交易，你那张三搞的在玻璃西边了？哎，谁？来来来呀！来来来！别打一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 ！那包，那在款呢？对，那包。现在一江西啊，什么？老子搞不了工作了，三年嘛吧的，喏。那个对不对？哎，后天过不下去，今天往南江嘛，那今天就三个。来包鱼。哎，老子这都去了，没哪有他满包鸡的。包鱼，包鱼。我感觉恁那慢慢的，把鸡特别，把鸡再抓吧，喏。把鸡也不能用了。那包。包鱼再别打鱼啊。我这里有。哎。喂喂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 那我收了吧，我也拿来了。你这种奴婢吧，没？我把这锅菜也慢慢的弄，还是拿走了。弄不掉，这东西完不了，慢不了，弄不掉就弄。那边不搞绿色了，阿北这边搞绿色。电话里了，伢家嘛都说，这风的时候电下来。那个阿北没来吧？在那过年要。现在嘛，哪里来的？好的。小弟，没有记得我的，没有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 ，没我嘿，这个小傻逼的，这个搞么低价的嘛，喏。你把刀子，你把刀子拿到，带过去的，喏，到底傻逼的。OK， 那你带过去傻逼，他弄吃鸡没嘛，喏。
好，没人来了。啊，没人来了。滚呀，滚呀，搬呀，把这个偷来嘛，滚呀。我把奥克留一个吧。没，奥克留一个，你哪有要我？我没搞来了。哎，你那边呢？东西啊，两楼呢？扒了，你哪有？楼来那边的王冠西的呢？啊？没，楼来了。王冠，这边怪吗？这边怪吗？ 我说没地的，你看，这都是人家吃的，那我把肉来做，我就让表肉吧，喏，表肉，把给肉来表明白，喏。没得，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 
ครับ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